ပရိသတ်များအားလုံးပဲမင်္ဂလာပါ KK War ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ဒီနေ့ကသူ့ရဲ့နှစ်နှစ်အရွယ်သမီးလေးကိုချီးပြီးခွဲခန့်ရှိမှာရန်နေခဲ့ပါတယ်သူ့သမီးကနှုတ်တော်ချင်းလို့ဇက်တိုင်ငိုနေခဲ့ပါတယ်မင်္ဂဘာနဲ့သမီးလေးရဲ့သူကခွဲခန့်ကိုပဲကြည့်ပြီးညှို့နေခဲ့ပါတယ်အဲ့ဒီချိန်မှာအခန်းထဲကနေသူနာပြုတ်တယောက်ထွက်လာပြီးသူ့ကိုပြောခဲ့ပါတယ်။ဝမ်းသာစရာတတင်းမအကိုရေအကိုမိမတားလေးတယောက်မွေးထားတယ်။သူ့ကိုလူနာခန်းထဲပို့လိုက်ပြီးအကိုသူနဲ့တွေ့လို့ရပါပြီနော်။အရာကိုနားထောင်ပြီးဒီနေ့စကပြေးပြီးအခန်းထဲကိုဝင်သွားခဲ့ပါတယ်။အကိုဒီနေ့ရှင်ဖေဟာကျမတို့ဆုတောင်းကိုဖြည့်ပေးခဲ့တယ်။ဒီတစ်ခေါက်ဖေဟာကျမတို့ယောက်ျားလေးပေးမယ်လို့ကျမပြောခဲ့တယ်မလား။တားလေးမွေးလာလို့ဒီနေ့စကပြောတော့ပြောခဲ့ပါတယ်။ဒါမဲ့တားရှိမှတာရကသူသမီးယူဟင်းငုံနေတာကိုမကြည့်ခဲ့လို့ဒီနေ့ကစိတ်မကောင်းဖြစ်နေခဲ့ပါတယ်။ဒီနေ့ကရွာလေးကကြောင်းစရာတရားဖြစ်ခဲ့ပါတယ်။သူကကြောင်းသားကြောင်းသူတွေအလုံးကိုယောက်ျားလေးမင်းကလေးမခွဲခြားဖို့သင်ပေးခဲ့ပါတယ်။ဒါမဲ့သူကသူ့အိမ်မှာဒီလိုခွဲခြားမှုကိုရပ်နိုင်ခဲ့ပါမလား။တာရရေငါကြောင်းသားချင်းရောက်နေပြီ။ယူဟင်းလာခေါ်ပါဦး။ငါဘသူ့ကိုထိန်းရမှာလဲ။ငါပြောချင်တာသမီးလေးကိုနှုတ်တိုက်ဖို့ပါ။သူဘိုက်စာလုံးငိုနေတာကြာပြီ။ဒီနေ့ကတာရာကိုတည်တည်ချာချာရှင်းပြခဲ့ပေမဲ့သူကတာရာရဲ့ဈေးထဲကနေတားနေသမီးခွဲခြားမှုကိုမထုတ်နိုင်ခဲ့ပါဘူး။အချိန်တွေကုန်ဆုံးလာခဲ့ပါတယ်။ကြည်ရင်ကြည်ရင်နဲ့ဆယ်နှစ်တောင်ကြာသွားခဲ့ပါတယ်။ယူဟီဟဲ့ယူဟီဘယ်မှာသွားတိတ်နေပြီလဲ။ဟုတ်အမေခေါ်တာလား။နားကိုဘယ်မြို့မှာသွားထားခဲ့တာလဲ။ငါခေါ်နေတာကြားလာပြီ။အုံကိုမအိတ်ခင်နွားနို့ပေးဖို့နေ့ကိုအမြဲတမ်းတတိပေးရမှာလား။ပီဇာစားပြီးတားပိုက်တင်းသွားပြီ။တားနိုးမတော့ချင်တော့ဘူး။အမေ။အိုမတောက်တော့တဲ့နှုတ်ကိုသမီးတောက်လိုက်လို့ရလား။နေရနှုတ်တောက်ပြီးဘာလုပ်မှလဲ။မိဖို့ကြောင့်ထဲမှာချပါတီထားထားတယ်။သွားစားလိုက်။သူ့မိအဲ့လိုဆက်ဆံတာကိုကြည့်ပြီးယူဟီရဲ့နှလုံးသားကအစိမ့်စိမ့်အမွှာမွှာဖြစ်သွားခဲ့ပါရဲ့။အဲ့ဒီနောက်မှာဒီနိစ်ကပြောခဲ့ပါရဲ့။ဒါတော့ငါသမီးနဲ့တခါတလေချူချူတော်တော်စကားပြောပါဦး။ဘယ်အချိန်မှကြည့်ကြည့်။အော်ပဲအော်နေတယ်။နင်သမီးကိုတိတ်မချက်နဲ့။သမီးတွေကိုကောင်းမော်တင်ထားတာမကောင်း။အရင်အလိုလိုက်ရင်သမီးတွေကပျက်စီးသွားတယ်။သူကြောင့်သူ့ရခမအိမ်မှာငါတို့အဆက်ကွဲရအောင်ငါမလိုလားဘူး။သူ့မိရဲ့စကားကိုနားထောင်ပြီးယူဟီရဲ့မျက်လုံးကမျက်ရည်တွေနဲ့ပြည့်သွားခဲ့ပါတယ်။အရာကိုကြည့်ပြီးဒီနိစ်ကပြောခဲ့ပါတယ်။ဘာဖြစ်တာလဲသမီးလေးရေ။ဘာလို့ငိုနေတာလဲ။အဖေအမေကသမီးနဲ့အိုမောဘာလို့တလောက်ခွဲခြားခွဲခြားလှုပ်တာလဲ။အပြစ်မရှိပဲသမီးကိုအမြဲတမ်းအော်တယ်။အိုမောတလောက်ဆိုးတာတောင်အမေကသူ့ကိုချက်တယ်။ဒီနိစ်ကအဲ့ဒီစကားကြောင့်ရမ်းလေးစိတ်ညစ်ခဲ့ပါတယ်။သူကအကြောင်းပါယောက်ျားလေးမိန်းကလေးမခွဲခြားရဘူးလို့သင်ပေးနေခဲ့ပေမဲ့သူ့ရဲ့အိမ်မှာပဲယောက်ျားလေးနဲ့မိန်းကလေးကိုခွဲခြားလုပ်နေခဲ့ပါတယ်။ရက်တွေချင်းတွေကြာလာပြီးတဲ့နောက်မှာယူဟီကမင်္ဂလာဆောင်ဖို့ရွှေရောက်သွားခဲ့ပါတယ်။သမီးယူဟီဒီလိုလာပါဦး။သူ့အဖေရဲ့ခေါ်တန်ကိုကြားပြီးယူဟီကမိဖို့ကြောင့်လည်းကနေပြေးပြေးထွက်လာခဲ့ပါတယ်။ဟုတ်အဖေသမီးကိုခေါ်တာလား။နင်ဘလို့ပုံစံနဲ့လာနေရလဲ။ငါနင့်ကိုဘလို့ပြောရမလဲ။မိန်းကလေးတွေဆိုတာခုံဆွာလုပ်နေလို့မရဘူး။သမီးကသမီးအိမ်ထဲမှာတော့ဒီလိုလွတ်လွတ်လပ်လပ်နေလို့မရတော့ဘူးလားဒီနိစ်ကတခြားစကားပြောပြီးစကားဖြတ်ခဲ့ပါတယ်ငါသမီးလေးတထည့်အိမ်အကြီးကြီးရဲ့ချွေးမဖြစ်တော့မှာငါသမီးကအရင်ကံကောင်းတာပဲငါသမီးလေးကိုခန်းခန်းနာနာမင်္ဂလာဆောင်ပေးမယ်ရှိသမျှပတ်စံအားလုံးကိုသူ့မင်္ဂလာဆောင်မှာပဲတုံးလိုက်မယ်ဆိုရင်ငါတောင်းအုံတွေ့ဘာကြံတော့မှာလဲအုံစာတင်နေတာ6လကြံသေးတယ်သူကသူများအိမ်သွားမှာသူ့အတွက်ဖြုံးမဲ့တူတူတားလေးရဲ့ဘဝကိုကြည့်ပါငါတို့အသက်ကြီးသွားရင်သူ့ကိုပဲအားကိုးရမှာ။ရန်နေငယ်အတွင်းမှာပဲမင်္ဂလာဆောင်အတွက်အစင်းတင်ဆောက်လုပ်ခဲ့ပါတယ်။တာရာကခွဲခြားခွဲခြားအပြည့်လုပ်ပြီးသူ့သမီးကိုမင်္ဂလာဆောင်ပေးခဲ့ပါတယ်။အချင်းတွေလည်းကုံဆုံသွားခဲ့ပါတယ်။တရမောင်အုံးကအိတကားအရှင်မှာရှင်နေပါတယ်။ဒါမဲ့သူနဲ့အတူတူတစ်ခါမှမမြင်ဘူးတဲ့ကောင်မလေးတယောက်ကိုပါတွေ့ခဲ့ရပါတယ်။သူတို့နှစ်ယောက်လုံးကမင်္ဂလာဆောင်လာတာနဲ့တူနေခဲ့ပါတယ်။အုံး၊နေကမင်္ဂလာဆောင်လိုက်ပြီလား။အမီတော်သူမတယောက်နဲ့မင်္ဂလာဆောင်ပေးတာကိုစောင့်ရမှာလား။ตาตาอ่ะมาหลูမျိုးยูမဟုတ်ဘူးအုံးငါအနေအတွက်တံမိုးမရှိခဲ့ဘူးလားနေရငါ့ကိုအပေါ်ရန်တော့မမေးခဲ့ဘူးတော်ပါတော့မေရဲ့အပေါ်ရီပြောမနေပါနဲ့ဒါကနိုးတောက်တဲ့ကလေးမဟုတ်တော့ဘူးအမမှန်ခွဲကြတတ်တယ်အုံးနေမေရဲ့မိခွန်းနဲ့ကိုရှက်ခိုင်းမှာတော့ငါ့ကိုအခန်းထဲခေါ်သွားပါအုံးအုံးကသူ့မေရဲ့စကားကိုတဝက်တစ်ပြက်ထားပြီးဒီရောက်ကိုခေါ်ပြီးတော့အခန်းထဲကိုသွားခဲ့ပါတယ်အဲ့ဒီညမှာတာရောင်းရဲ့မျက်ရည်တွေကဇက်တိုက်ကျနေခဲ့ပါတယ်ဖရားရေကျမပြုစုပြိုးထောင်တဲ့ထဲမှာဘာလို့အချက်များရှိသွားလို့ကျမသားကျမဒီလိုမျိုးလုပ်ခဲ့တာလဲလူရင်းပြောတယ်လို့မျိုးပါပဲအချိန်နဲ့ဆက်ဆံရေးတွေကပြောင်းလဲဖို့အတွက်အချိန်အကြာကြီးမလိုပါဘူးမင်္ဂလာဆောင်ရဲ့ပထမဆုံးနေ့မှာပဲအိုးမြေဆက်ဆံမှုကပြောင်းလဲနေခဲ့ပါတယ်တည့်ရမတော့တာအုံးအမေကိုပတ်စံနေနေလောက်ပေးပါအောင်ညရေကနေမကောင်းကျင်တယ်လို့ဖြစ်နေတာ
စီခံသွားပြမလို့အမေပတ်စံဟာအပင်ပေါ်မှာပေါက်နေတယ်လို့ထင်နေလို့လားအမေပြောရင်ခူးလာပြီးအောင်ဘယ်အချိန်ပဲကြည့်ကြည့်တားရှင်ပါလက်ဖြန့်ထားတယ်အခုတားမှာပတ်စံပြက်နေတယ်သူ့သားရဲ့ရိုင်းရိုင်းဆိုင်ဆိုင်စကားတွေကိုကြားပြီးတာရကပါစက်ပိတ်သွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲဒီရကပြောခဲ့ပါတယ်အုံးအပြင်ကပြန်လာရင်ငါ့အတွက်ပီဆာဝယ်လာခဲ့အောင်ဒီအိမ်မှာချက်တဲ့မြက်တွေဆက်စားပြီးငါအရင်စိတ်ညစ်နေပြီညနေတီဘာလို့ဆောင်ပါလဲနင်အခုပဲပီဇာမလိုက်ပါရော့ဒီမှာပတ်စံအုံးကဒီရောက်ကိုပတ်စံပေးတာကြည့်ပြီးတာရကစိတ်မကောင်းဖြစ်သွားခဲ့ပါတယ်အဲ့ဒီနောက်မှာသူကပြောခဲ့ပါတယ်ကောင်းတယ်ကောင်းတယ်သားအသက်ကြီးပြီးနင်မကောင်းဖြစ်နေတဲ့အမေအတွက်ပတ်စံမရှိဘူးဒါပေမဲ့မိမအတွက်ကြချက်ချင်းပတ်စံရှိသွားတယ်ပေါ့အမေတယောက်ကနင့်ကိုသွေးတွေနဲ့တိဆောက်ခဲ့တယ်ဗိုက်အနာခံပြီးမွေးခဲ့တယ်ပြုစုဆောင်ရှောက်ခဲ့တယ်ပညာတွေသင်ပေးခဲ့တယ်ဒီလိုအခြေအနေထိရောက်လှုပ်ပေးခဲ့တယ်အဲ့ဒီအမေရဲ့နှုတ်ကြွေးကိုတာကောင်းကောင်းဆက်ခဲ့တာပဲအမေကိုစေးတွေဝဲပေးပြီးတော့ဒီရောက်စင်းညင်အောင်လုပ်ရမှာလားကိုယောက်ျားနဲ့ပတ်စံတော်တော့မှာလားဒီနေ့เจ้าကနေပင်စင်တာမယူခဲ့ရင်တောင်းလိုက်တယ်သူ့ရဲ့ပင်စင်ရတဲ့ပတ်စံတွေတောင်နင်เจ้าတက်ဖို့ပေးခဲ့တယ်တာဝန်ယူရမယ့်အချိန်ရောက်လာရင်ငါသားဒီလိုလုပ်မယ်ဆိုတာငါမသိခဲ့ဘူးလေတော်ပြီမေတာတရားတွေမနာခြင်းဘူးတာနဲ့ဒီရဒီနေ့ပဲဒီရနေထွက်သွားမယ်အဲ့လိုနဲ့ပဲအုံးနဲ့ဒီရကတာရောရဲ့မျက်လုံးရှိကနေထွက်သွားခဲ့ပါတယ်ရက်တွေလေးကုန်းဆုံးခဲ့ပါတယ်။ဒီစကားကိုကြားတာနဲ့ပီဟုကပြေးပြီးသူ့မိဘအင်ကိုပြန်လာခဲ့ပါတယ်။သူ့လက်ထဲမှာပစ္စည်းတွေအများကြီးပါနေခဲ့ပါတယ်။အဖေသမီးလေးရောက်လာပြီလား။အမေနဲ့အဖေဘာမှစိတ်မပူပါနဲ့။အမေတို့ရဲ့သမီးကအမေတို့နဲ့အမြဲတူတူရှိနေမှာပါ။သမီးရှိနေသေးရတော့ဒီအိမ်မှာပတ်စံတွေရောစားစရာတွေရောမပြတ်စေရဘူး။သမီးပစ္စည်းမှထားတယ်ရောက်တော့မှာပါ။ပီဟုကရက်တတော်ကြာကြာသူ့မိဘတွေနဲ့နေခဲ့ပါတယ်။အဲ့ဒီချိန်အတွင်းမှာတာရကနောင်တရပြီးမျက်ရည်တွေဝဲခဲ့ပါတယ်။ပါလို့ငိုနေရတဲ့အမေအမေသမီးကအမားတခုခုလှုပ်မိလို့လားယင်။မဟုတ်ပါဘူးဘီဟုအမားသမီးရဲ့အမေလှုပ်ခဲ့တာပါ။အမေပြုစုခဲ့တဲ့သားမိဘတွေစုံကံပြီးထွက်သွားခဲ့တယ်။ငငယ်တဲ့ကခွဲခြားခွဲခြားဆက်ဆံခံရတဲ့သမီးကဒီနေ့မိဘတွေအတွက်အသက်ပေးဖို့တောင်အဆင်သင့်ဖြစ်နေတယ်။အိမ်တအိမ်ရဲ့ပျော်ရွှင်တောက်ပမှုကသမီးတွေပါပဲ။ရောက်ကမအိမ်ရောက်သွားတာတောင်မိဘမမေ့သွားဘူး။ဖြစ်နိုင်ရင်ဒီအုံနောက်မရှိတဲ့အမေကိုခွလွတ်ပေးပါသမီးရဲ့အမေအဲ့ဒါတွေကအမေအပြစ်မဟုတ်ပါဘူးအပြစ်တွေအားလုံးကပဝန်းကျင်တွေကြောင့်ပါသူတို့မျက်လုံးထဲမှာတားတွေကပိုတန်မှုရှိကြတယ်ဒါပေမဲ့သမီးတွေကြတော့သူတို့အတွက်ဝန်တစ်ခုသာဖြစ်တယ်ယောက်ျားလေးနဲ့မိန်းကလေးခွဲခြားမှုတွေရပ်တန့်သွားရင်အကုန်လုံးအဆင်ပြေသွားမှာဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်